လည်းမလာပဲနဲ့ဘာဖြစ်လို့လှုပ်လာလဲအဲ့စမယ်ဆွဲပြောလို့ဆွဲဖြုတ်ကျွန်မစပူမှာ2023မှာအအောင်မြင်ဆုံးဟိုကြက်အများဆုံး project ပေါ့အခုချိန်ထိလည်းအဲ့မင်းသမီးဘယ်သူလဲဆိုပြီးမေးနေကြတာပေါ့နော်documentary ရိုက်ထည့်ဖို့တော့ဒီနာမည်ကြီးမင်းသမီးတယောက်လည်းပြောတာရှိရပေါ့နော်ဒါပေမဲ့အရင်နာမည်ကြီးရပေါ့နော်အရင်နာမည်ကြီးဆိုကျွန်တော်ရဲ့ကြောက်တယ်ဘလောက်နာမည်ကြီးကြီးလဲမလွတ်ထားဘူးကျွန်တော်နဲ့ပတ်သက်ကျွန်တော်ကအခုအပြစ်မှာဒီလိုလေးပေါ့နော် shooting ရကျွန်တော်ကတယောက်ယောက်ဝင်ပူးသွားဆိုပဲအရင်စုပါနော်မေးပေးနေပြီဆိုရင်နိုင်ငံတကာထိကိုအရင်အောင်မြင်ခဲ့တဲ့ဒါ blind left project လေးပေါ့နော်မောင်ချစ်မိနေဦးတယ်မောင်ကျွန်တော်ကတေးဥစာအနေနဲ့ဆိုရင်တော့ဒါကလေးလေးရပါတော့အာကိုယ့်ရဲ့နာမည်အရင်လေးပဲမင်းဆက်သစ်ဆိုတဲ့ဟာနဲ့လုပ်ဖြစ်တာပါတော့အာသူပရိတ်တွေလည်းတည်ပါတယ်ကျွန်တော်ကငယ်တော့ဆိုရင်ဒရိုက်တာလောက်မှာကြောက်တယ်ပါတော့အာဆရာကိုဝိုင်းတို့အာဦးမျိုးမင်းတို့ဒါစိန်ထရဦးဝင်းကြီးတို့ KV ကမဆင်ဦးတို့ပါတော့အာဒရိုက်တာလောက်ခိုင်းလို့ရှိရင်ပတ်ပြေးနေရအဲ့လိုသူတို့ကအဲ့လိုဇကားကြီးစားကြုတ်ချုပ်မဲ့ဒရိုက်တာနေနေပါတော့ကား30လောက်ဆုတ်ဝဲပါညာဆိုရင်အာအဲ့မှာငိုပြီဒီလိုပြောရမယ့်ကိစ္စကငိုခဲ့တာပါတော့အာဒရိုက်တာမလုပ်ချင်တာပါတော့အဲ့တော့အဲဒီဆရာဦးမျိုးမင်းတင်တန်းမှာတက်ပြီးရဲ့အချိန်မှာကိုယ့်ဘာကိုဇလန်တူလေးစားပြီးတော့ဒရိုက်တာလုပ်ပေးမယ်လို့မရှိဘူးကိုယ့်ဘာလုပ်ရအနေဒါဖြစ်သွားတော့နာမည်ကိုကိုယ့်နာမည်ကြီးပေးလို့ရှိရင်ကိုမန်းသိမှာဆိုပြီးတော့အားလုံးကိုယ့်ကိုခေါ်တဲ့ nickname လေးပေါ့နော်ကိုဆက်ဆိုတဲ့ဟာလေးကိုပေးတာပေါ့ပေးနေမှနေအခုချိန်ထိအားလေးကဒရိုက်တာကိုဆက်ဖြစ်နေတာပါဟုတ်အဲပထမဦးဆုံး shopping ကအဲကျွန်တော်ပေါ့နော်အဲဦးမျိုးမင်းဆရာဦးမျိုးမင်းတင်တန်းဆင်းတဲ့အချိန်မှာဟုတ် 3H ကနေပြီးတော့တင်တန်းဆင်းတဲ့အချိန်မှာကိုယ့်ဟာကိုယ်လေးဟိုပေါ့နော်ကိုဟိုဘာလေးများလောက်တက်နေပြီလဲဆိုပြီးအတိချင်တာနဲ့အာတငယ်ချင်းတွေပဲစုယူရိုက်မယ်ဆိုပြီးတော့ရိုက်ဖြစ်ခဲ့တာအချစ်လို့ခေါ်တဲ့အရာဆိုရယ်ဇလန်တူလေးပေါ့နော်အဲ့ဒါဖုန်းနဲ့ပဲအဆောက်အုံဖန်တီးရဗျအဲ့တုန်းကလေဖုန်းနဲ့ပဲရိုက်တယ်ဖုန်းနဲ့ပဲ edit လုပ်တယ်ဖုန်းနဲ့ပဲ color ပဲချိန်တယ်ဖုန်းနဲ့ပဲလွှင့်တယ်ပေါ့နော်အဲ့ခေတ်တုန်းကဆိုရင်ဖုန်းနဲ့ရိုက်တာမရှိကြသေးဘူးပေါ့နော်လွန်ခဲ့တဲ့9နှစ်10နှစ်လောက်ဆိုဖုန်းနဲ့ရိုက်တာမရှိကြသေးဘူးအဲ့တုန်းကဖုန်းနဲ့ရိုက်တဲ့ဇလန်တူဆိုရယ်အရန်နာမည်ကြီးရ April Fool ဇလန်တူလေးပေါ့နော်အဲကျွန်တော်တငယ်ချင်းစင်တီမြတ်ရယ်ပေါ့နော်စင်တီမြတ်နဲ့2ရက်အဲ့လိုအမှတ်100လေးဖန်တီးခဲ့ကြအဲ့လွှင့်လွှင့်ချင်းမာရောအဲ့တုန်းကမီလီယံချီတဲ့ဟာဆိုရယ်အရန်ရှားသေးရယ်ပေါ့နော်အခုတော့ပြန်ပေါ်သွားပြီပေါ့အရန်နာမည်ကြီးသွားပေါက်သွားတာပေါ့နော်ပေါက်သွားတော့အဲ့ဇလန်တူလေးကထက်ဆက်ဆက်ရိုက်ပြရင်းနဲ့ဒရိုက်တာလည်းအလုပ်ဖြစ်သွားတဲ့ဘောပါပဲဟုတ်ကျွန်တော်အဓိကပေါ့နော်အဲ့လိုဟိုအရှိမတော့ဒီကြော်ညာလေးဇလန်တူလေးရိုက်တယ်ပေါ့နော်တချင်းလေးကိုဒရိုက်တာနဲ့ရိုက်ပေးတယ်အဲ့လို next level တခုလေးနဲ့မြင်သွားတာမင်းပေးရဲ့နာယီဆိုတဲ့ဒီ project ပေါ့နော်မင်းပေးရဲ့နာယီဆိုရင်နိုင်ငံတကာထိကိုအရန်အောင်မြင်ခဲ့တဲ့ဒါ blind left project လေးပေါ့နော်အဲ့မှာအရန်တနိုင်ငံလုံးကရောတူတူများနိုင်ငံလူတွေပါအရန်အားပေးကြတယ်ပြီးတော့နောက်ပိုင်းမှာလည်းကျွန်တော်မအိုင်းရင်းစင်မာမြင့်ရဲ့သူ့အမေချောင်းရဲ့ documentary မျိုးတွေမခိုင်နေဝေ documentary တို့ပြီးတော့ကျမစပူမာတို့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးတွေမှာလည်းပရိသတ်တွေကတဖြည်းဖြည်း writer အနေနဲ့အသိမဲ့ပြုလာကြရတယ်။ပြီးတော့ဒီဇလန်တွဲဆိုတဘင်းနယ်မြန်လင်းစီပေါ့နော်။တဘင်းနယ်မြန်လင်းစီ season 1ဆိုရင်လည်းဒါဟိုကျွန်တော် writer အနေနဲ့အသိမဲ့ဟိုပေါ့နော်အားလုံးဒီအနုပညာလောကလူတွေလည်းအသိမဲ့ပြုသွားတဲ့ဟာမျိုးလေးကိုပြောလို့ရတာပေါ့နော်။ဟုတ်အဓိကတော့ documentary တွေရိုက်ရတဲ့အချိန်မှာလေဟိုတာဝန်တွေကြီးရပါပေါ့နော်။တာဝန်ကြီးကျွန်တော်အခုနောက်ပိုင်းဆိုရင် documentary ရိုက်ဖို့လာပြောရရရှိပေမဲ့တိတ်မလုပ်ဖြစ်သေးဘူးပေါ့နော်။အဓိကဒီကျွန်တော်အနေနဲ့လေတာဝန်ကြီးရဲ့ဆိုတာလူတယောက်ရဲ့ဘဝကိုသူဖျက်ဆီးတဲ့ဟာတွေကိုအားလုံးသိအောင်ပုံဖော်ရတာပေါ့ပုံဖော်ရဆိုတော့ဇက်ကွက်တွေနဲ့ဒီဇလန်းအပြိုးတွေနဲ့ပုံဖော်ရဆိုတော့အာကိုမရိုက်ပြနိုင်လေဒီကာယကရှင်ကိုကစော့ကားသလိုမလေးစားသလိုဖြစ်မှာလေအာဆိုးတယ်ပေါ့နော်ပြီးတော့တချို့ဟာတွေကြတော့တချို့ဇက်ဝင်ကနေကြတော့အာတကယ်အပြင်းမဖြစ်ခဲ့တာမှန်ပေမဲ့လေအများကပြန်တိဖို့မတင်တဲ့ဟာမျိုးတွေလည်းရှိရယ်ပေါ့နော်အဲ့တော့ဖက်ဖက်ကတော့တွေးရတာပေါ့ကျမစက်ပုံမှတော့ဆိုလေကျွန်တော်အာတော်တော်လေးကိုတွေးပြီးတော့3လေးတောက်တွေးပြီးတော့မှလက်ခံလိုက်တာပေါ့အဓိကဟုတ်ကျမစက်ပုံမှ2023မှာအအောင်မြင်ဆုံးဟိုကြည့်အများဆုံး project ပေါ့နော်လူပြောအများဆုံးပေါ့
အခုချိန်ကြီးလဲအဲ့မင်းသမီးဘယ်သူလဲဆိုပြီးမေးနေကြတာပေါ့နော်အဓိကဟုတ်ကဲ့အဓိကဘာလဲဆိုတော့ဘာလို့လက်ခံရေးကူဖြစ်ခဲ့ရလဲဆိုတော့လေကျွန်တော်တို့ဒီရုပ်ရှင်လောကမှာဇက်ပိုးဇက်ရံလေဒါဥရောဆိုလဲစာနယ်ဇင်းမီဒီယာရယ်ဆိုလဲဒါရုပ်ရှင်လောကယူပန်ပိုးနေတဲ့ထောက်တိုင်နေအားလုံးပဲပေါ့နော်ဒီလူတွေခံစားချက်တွေကိုပြည်သက်တွေကမသိကြဘူးဥရောမှာဆိုလဲစာနယ်ဇင်းမီဒီယာမှာဆိုလဲအာခံစားချက်တွေရှိကြတယ်ဒီအာဟိုနမည်ကြီးနေတဲ့သူတွေရဲ့effect တွေပေါ့နော်အမြဲအဲ့လိုရှိကြမှာပဲပေါ့နော်အဲ့လူကြီးရဲ့အဲ့လိုတော့ခံစားချက်တွေ emotionally ကြဟိုပြဿနာတွေမသိနိုင်ဘူးပေါ့နော်မသိနိုင်တော့ဒီဇက်ပိုးဇယံတွေအကြောင်းရိုက်မယ်ဆိုတဲ့အချိန်မှာလည်းဇက်ပိုးတွေဟိုကိုယ်တိုင်လေးကလေးဘွားတယောက်ဆောင်လို့တုန်းကအာဟိုရှုတယ်မှာအမြင်နေရဆိုတော့သိနေရလေဘယ်သူရောက်သူဘယ်သူရောက်သူဆိုပြီးတော့ကိုယ်ကိုယ်တိုင်ကြုံမှုကအများကြီးရှိဆိုတော့ဒါတော့ရိုက်ပြတဲ့နည်းဘယ်သူမှလည်းရှိမှမရိုက်ပြခဲ့ဘူးနောက်ဆိုတာလည်းဟိုမကျင်းသေးနိုင်ဘူးပေါ့နော်မဖြစ်နိုင်ဘူးပေါ့အဲ့မဲ့ဒီချိန်မှာတော့ကျွန်တော်ကောင်းကောင်းလေးတော့အဲ့လိုလေးဇက်ပိုးစရံကြီးရဲ့ဘဝအကြောင်းလေးရိုက်ပြခြင်းနဲ့ဆိုရယ်စိတ်လေးနဲ့ပဲဒီကျမဇက်ပိုးမကိုပုံဖော်ခဲ့တာပေါ့နော်အဲ့တော့ဟာ documentary ရိုက်ထည့်ဖို့တော့ဒီနမည်ကြီးမင်းသမီးတယောက်လည်းပြောတာရှိရပေါ့နော်ဒါပေမဲ့ကျွန်တော်ကနည်းနည်းလေးအချိန်ယူချင်တာပေါ့နော်သူကလည်းအဲ့လိုနည်းနည်းအရန်နမည်ကြီးရပေါ့နော်အရန်နမည်ကြီးဆိုကျွန်တော်ကြီးကြောက်တယ်ပြီးတော့တကယ်တည်းအကယ်ဒမီတော့မရသေးဘူးအရန်နမည်ကြီးနမည်ကြီးမင်းသမီးပြောနည်းနည်းလေးကြောက်တော့လေအာတခြားလေးလည်းပြင်ဆင်ရမယ့်အားလေးဖြစ်တော့ချိန်လေးယူရအောင်ပါဟုတ်လက်တော့လက်မခံရသေးပါဘူးအဓိကကလေကျွန်တော်ဒီရွယ်လေးနဲ့ဒရိုက်တာဖြစ်နေရလို့ပြောရမှာပါเนาะကျွန်တော်အတွက်က9တန်းလောက်မှာစပြီးဒီရုပ်ရှင်ဝင်ဝါနာပါပေါ့အဲ့ဒီကလေးကနေပြီးတော့ဒီကျွန်တော်အရွယ်တစ်ခုရောက်တဲ့ဒီ10တန်းပြီးတက်ကြွရောက်တဲ့အထိကိုဗီဒီယိုကားလေးဆိုပြီးဗီဒီယိုဆိုင်မှာတို့ရတယ်တရက်မပြတ်အဲ့လိုဒီနေ့ထွက်ရင်ဒီနေ့ယူပါအဲ့လိုမျိုးပေါ့အဲ့ဒီနေ့ထွက်ဒီနေ့ယူရယ်စာမဝဲရှိလေရအောင်ကြည့်အဲ့လိုကြီးကွင်းရဖို့အတွက်လည်းကျွန်တော်ပညာရေးမှာလည်းအဲ့လိုအမြဲတမ်းပေါ့နော်ဒီလို1 to 3လောက်ကိုချိန်နေအောင်ကျွန်တော်လည်းအမြဲစူးစမ်းပေးရတယ်။ကျွန်တော်ကအဲ့ဒီစူးစမ်းမှာကျွန်တော်ဒီခွင်းရမှာဆိုကျွန်တော်ကအဲ့စကားတွေကိုကားတိုင်းကြည့်တာကားတိုင်းကြည့်တော့ဒရိုက်တာဘောင်းဆောင်တယောက်ဆောင်ဘောင်းဆောင်ရဲ့ idea တွေကိုသိရဒရိုက်တာဘောင်းဆောင်ရဲ့ချက်တွေကိုအဲ့လိုပေါ့နော်ကိုခံစားမိရပေါ့နော်အဲ့ရနေစပြီးတော့စန့်စီကဝင်လာပေါ့နော်အဲ့တော့ကိုတကယ်လုပ်တဲ့အချိန်မှာလည်းကိုအတွက်ကအရင်ဟိုနည်းနည်းလေးတော့ရုံးကန်ရပေမယ့်ဟိုလိုမျိုးအရင်စိမ့်နေမှမဟုတ်တော့ပဲနဲ့ဒီရုပ်ရှင်ရဲ့ဂျောကိုတိသွားရဆိုတဘောမျိုးကိုပြောရပါပေါ့နော်အဲ့တော့ကိုလိုချင်တာဆိုအခုတရုပ်ဆောင်နေဆိုလဲဘယ်လောက်နာမည်ကြီးကြီးလဲမလွတ်ထားဘူးကျွန်တော်လည်းပတ်သက်ကျွန်တော်ကအခုအပြစ်မှာဒီလိုလေးပေါ့နော် shooting ရတယ်ကျွန်တော်ကတယောက်ယောက်ဝင်ပူးသွားဆိုပဲအရန်စုလားအရန်စုရဲ့အရန်ကြောဆိုဆဲဆိုအဲ့လိုကဟိုစကားပြောနေတယ်တတန်ထွက်တော့မကြိုက်ဘူးအဲ့လိုမျိုးပေါ့နော် shooting team ဆိုရင်အားလုံးဒိုင်းလူစားရမယ်စူစားရတယ်မကြောက်ဘူးအဲ့လိုမျိုးအဲ့လိုမျိုးရှိတယ် identity ဆိုလည်းမရမချင်းဘယ်နှ catch ဖြစ်ပြန်ကိုကအခုတရုတ်ဆောင်ကြီးတွေဆိုလည်းဒီစကားရောက်မှမျက်ရည်ကျကြည့်နေဆိုရအောင်ကြပြီမကြောက်ချင်းအဲ့လိုပြန်လို့အဲ့လိုမျိုးပေါ့တကယ်လည်းအဲ့လိုချစ်ချစ်မမတ်လေးကိုလည်းလှုပ်ဖြစ်တော့ထွက်လာအချိန်မှာလည်းဟိုစက္ကန့်တိုင်းကအကောင်းနေရပါတော့ဟုတ်ဟုတ်ကဲ့တပင်းနဲ့မြန်နင်းစီနဲ့ပတ်သက်ပြီးတော့အခု2ပေါ့နော် season 2ပေါ့မြန်နင်းစီရဲ့ဒါ beginning story ပေါ့သူ့အမေအကြောင်းနဲ့သူ့ငယ်ဘဝရေသူအငယ်မင်းသမီးတယောက်ဘယ်လိုဖြစ်လာလဲဆိုတာကိုကြည့်ရပါပေါ့နော်အခုကျွန်တော်တို့ပရိသတ်ရှိကိုအမြင်ဆုံးရောက်ဖို့ဒီစကားရခဏပြောနေရတကယ်လဲစူးစမ်းနေတာကျွန်တော်နေရောညရောသူကိစ္စဘောင်းဆုံးရှိတာဆိုတော့အခုဇလန်းတွဲဇလန်းတွဲမတိုင်ခင်လည်းကျွန်တော်တို့ဒါယုံတင်မှုလည်းတစ်ချက်စူးစမ်းနေရဆိုတော့အဲ့အပိုင်းမှာလည်းအဆင်စင်နေအများကြီးလုပ်နေရဆိုတော့လေတကယ်ကိုစူးစမ်းနေပါတယ်ဟုတ်ကဲ့အဲကျွန်တော်ကတော့ဒီခုနပြောလို့ပေါ့နော်ဒီငငယ်လေးတွေရတဲ့ဒီစကားမားကတ်တင်းနဲ့ပတ်သက်ပြီးတော့လုပ်ခဲ့ရဆိုအဲ့16ဆက်ခုအရွယ်လောက်မှာလေအိမ်တော်ဦးစီးဖြစ်တာပေါ့နော်အိမ်မှာကိုကအိမ်တော်ဦးစီးဖြစ်တယ်အဖေကလည်းမရှိတော့ဆိုတော့အမေရဲ့အမရဲ့ညီလေးရဲ့ပေါ့နော်အဲ့တော့အဲ့ကလေးကကွန်ပျူတာစုကိုပြန်ကြည့်နေအခုချိန်ထိပဲပေါ့နော်အဲ့တော့အဓိကတော့အခုအမေတို့ကလည်းဒီလုပ်နဲ့ပတ်သက်ပြီးဘာမှမရှိဘူးအဲ့လိုဖြစ်စေခြင်းလည်းသူတို့ကစိတ်မကောင်းဖြစ်နေတာဘာမှဟိုမပံ့ပိုးပေးနိုင်ဘူးပေါ့နော်ကိုယ့်ဘာသာစူးစမ်းနေရဆိုဒါပေမဲ့အဲ့လိုခွင့်ပြုပေးပြီးတော့သဘောတူပေးပြီးတော့ support လေးတက်နိုင်တာလုပ်ပေးနေရတယ်ဒါဟိုအဆင်ပြေတယ်ပေါ့နော်ဟိုသူတို့ကဘာမှလည်းဟိုမမျော်လင့်ဘူးပေါ့ကိုကပဲလုပ်ပေးနေတာဆိုတော့လေအဲ့တော့ကိုလည်းပို့ပြီးတော့အောင်မြင်အောင်စူးစမ်းနေရပေါ့နော်ကျိုးလည်းစူးစမ်းသွားရမှာပေါ့ဘာလို့ဆိုတော့ကိုမိသားစုလည်းရှိသေးရောလေမိသားစုတည်းလည်းအကောင်းဆုံးလုပ်ပေးချင်တာပါဟုတ်ကဲ့အခုပိုင်းထုတ်လို့ရလုပ်ပြီဟုတ်ကဲ့အခုကျွန်တော်ဒီ Left TV Production လေးပေါ့နော်ဒါကတော့အခုကျွန်တော်ဆိုရင်6နှစ်ပြည့်တော့မယ်ပေါ့နော်ဒီခုဇလန်းတိုလေးဆိုတော့စာရိုက်ထဲကဒီတပင်းနေမြန်းင်းစီတို့ရှိမှ documentary တို့ဒီ production လေးရပဲသွားဖြစ်တာပေါ့နော်အခုဒီ Left TV ရနေပြီးတော့ဒါ3ကားမြောက်ဇလန်းတွဲပေါ့ဒါသူ့ကိုမှချင်းမိသေးပေါ့နော်ဟုတ်ဟုတ်ကျွန်တော်ကလေအဲ့လိုဟိုပေါ့နော်ဒီကိုထက်ဒါ senior director နဲ့ရှင်မိုးကတော့အရင်အများကြီးလိုပါသေးတယ်ကျွန်တော်ကိုယ်ကလည်းဘယ်တော့မှအားမရဘူးကိုကိုကိုပေါ့နော်အမြဲစူးစမ်းနေရပါအခုကိုလှုပ်တက်တလောက်လေးကိုလှုပ်နိုင်တလောက်လေးတွေကိုပရိသတ်ကိုကောင်းကောင်းကြည့်စေချင်တဲ့စေနာလေးပေါင်းပြီးလုပ်နေရတခုပဲပေါ့နော်အဲ့လိုဟို senior writer ကြီးနဲ့ရှင်ပြောဖို့ကတော့အရန်ဝေးပါသေးတယ်အများကြီးစူးစမ်းအောင်ပါဟုတ်